ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ကျွန်တော်တို့VFX virtual and reality theory basis ဆိုတဲ့သင်ခန်းကိုတက်ပြီးတော့ကျွန်တော်တို့ certificate ဘယ်လိုမျိုးထုတ်ယူမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe အရင်လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တရားသင်ခန်းရှင်းတွေကိုလည်းမျှဝေပေးခဲ့ပါအောင်เนาะကဲဒါဆိုရင်တော့အခုကျွန်တော်ကဒီ VFX and virtual reality theory basis ဆိုတဲ့သင်ခန်းကိုတက်ဖို့အတွက်ကျွန်တော်ကဒီဘက်မှာဆိုရင် enroll now ဆိုတာရှိပါတယ် enroll now မလုပ်ခင်ကျွန်တော်တို့ကဒီဘက်မှာ login လုပ်လို့လေးရပါတယ် login လုပ်တဲ့အခါမှာကျွန်တော်တို့ကဒီလိုမျိုးပေါ်လာတဲ့အခါမှာ Google နဲ့လုံးမလားဒီမှာဒီဘက်မှာရှိနေတဲ့ဒါ password နဲ့လုံးမလားပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ login ဆိုတဲ့အားလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်က login ဒီ website ထိကို login ဝင်လိုက်ပြီပေါ့နော် login ဝင်လိုက်တဲ့အခါမှာကျွန်တော်တို့ဒီ website ထိကိုရောက်သွား website ထိကိုရောက်သွားတဲ့အခါကျတော့ကျွန်တော်တို့ရှာဖို့ခက်တာပေါ့နော်ခက်တဲ့အခါကျတော့ကျွန်တော်ဒီ video ရဲ့ description အောက်မှာပေါ့နော်ဒီ video ရဲ့ဒီ description အောက်မှာကျွန်တော် link ထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့တခါထည့်ဝင်လိုက်ပေါ့နော်ကျွန်တော်ကကြတော့ကျွန်တော်မှာဒီ link ကိုကျွန်တော် copy ကူးထားတာရှိတယ်ပေါ့နော်ကျွန်တော် copy ကူးထားတဲ့ link ကိုကျွန်တော်ကဒီနေရာလေးမှာ control V နဲ့ရှာလိုက်မယ်ပေါ့နော် control V နဲ့ရှာလိုက်တဲ့အခါဒီ page ကိုပြန်ရောက်တော့မယ်ပေါ့နော်ဒါအခုကျောင်းသူကျောင်းသားတွေအနေနဲ့ကြတော့ဒီကနေပြီးတော့ကျွန်တော်ပေးထားတဲ့ link ကနေပြီးတော့ဝင်သွားလိုက်ပါเนาะအဲ့လိုဆိုရင်တော့ကျွန်တော်တို့ဒီစာမျက်နှာရောက်တော့မယ်ရောက်တော့တဲ့အခါကျတော့ကျွန်တော်တို့ကဒီ sign in ဝင်ထားပြီးမို့လို့ပေါ့နော်ဒီ enroll now ကိုနှိပ်ပေးရမယ် enroll now ဆိုတာကြတော့ sign in ဆိုတာကြတော့ဒီ website edunix ဆိုတဲ့ website မှာကျွန်တော်တို့က sign in လုပ်ထားပြီး sign up လုပ်တယ် sign up လုပ်ပြီးရင် sign in လုပ်တယ် sign in လုပ်ပြီးရင်ကျွန်တော်တို့ကဒီ course အတွက်ပေါ့နော်ဒီသင်တန်းအတွက်ကျွန်တော်တို့ကဇင်းသွင်းမယ်ပေါ့နော်အဲ့ဒါကို enroll လုပ်တယ်လို့ခေါ်ပါတယ်enroll now ကိုနှိပ်လိုက်ပါတယ် enroll now ကိုနှိပ်လိုက်တာနဲ့သူကဒီနောက်ထပ်တစ်ဆင့်ကိုသူကရောက်တော့မှာဖြစ်ပါတယ် rating ပေးမှာပေါ့နော် rating ကကြတော့ကျွန်တော်ဒီ5ကိုပဲပေးမှာပေါ့နော် very satisfying ပေါ့နော် safe rating ဒါမျိုးလေးပေါ်လာလို့ရှိရင်တော့ non now ကိုတော့မယ်ကျွန်တော်ကဒီနေရာမှာဒီဟာလေးပေါ့နော်ဆိုရင်တော့ yes ကိုပြန်နှိပ်မယ်ပေါ့နော်အဲ့လိုဆိုရင်တော့ဒီလိုမျိုးနောက်ထပ်တစ်ခုထပ်ပေါ်လာမယ်အဲ့ခါကျတော့ my dashboard ကိုတော့ပါမယ် my dashboard ကိုရောက်တော့တဲ့အခါမှာကျတော့ကျွန်တော်တို့ကနေပြီးတော့ဒီ cross ခေါင်းစဉ်ပေါ့နော်ဒါဆိုရင်အောက်ပါ cross တွေကတော့ကျွန်တော်ဖြည့်ထားတဲ့ဟာလေးတွေဖြစ်ပါတယ်ဒါတော့ VFX and virtual reality theory basics ဖြစ်ပါတယ် VFX and virtual reality theory basic course ပေါ့နော်ကျွန်တော်ကဒီစတင်ပြီးတော့သင်မှာဖြစ်တဲ့အတွက်ပေါ့နော်ဒါကြတော့သူ profile update တောင်းတာပါ profile update ကကျွန်တော်ကကြတော့ May ဖြစ်တဲ့အတွက် May ကိုရွေးမယ် date of birth ပေါ့နော် date of birth မှာကြတော့ဒါပြန်ဖြစ်ပေးလို့ရပါတယ် date of birth ကိုဖြစ်မယ်ဆိုရင်ကျွန်တော်ကdate of birth က1988ပြီးရင်8လပိုင်း16ရက်ပေါ့နော်ဒါမျိုးလေးတွေပေါ့နော်1988 8လပိုင်း16ရက်နေပြီးရင်ကျွန်တော်ကဒါလေးမှန်ပြီဆိုရင်တော့ဒါ current professional entrepreneur ပေါ့နော် entrepreneur ကိုရွေးရင်လေးရတယ်နောက် student ကိုရွေးရင်လေးရတယ်ပေါ့နော် entrepreneur ပဲရွေးလိုက်ပါမယ်ပြီးရင်တော့ကျွန်တော် submit ကိုတင်ပါမယ်your information successfully เนาะကဲပြီးပြီဆိုရင်တော့ကျွန်တော် start course ကိုနှိပ်လိုက်ပါမယ်เนาะstart course ကိုနှိပ်လိုက်တာနဲ့ကျွန်တော်ကနေပြီးတော့ဒီ VFX and virtual theory ပေါ့เนาะဒီသင်တန်းကိုVFX and virtual reality theory basis အတန်းကိုကျွန်တော်တက်ဖို့အတွက်ကိုဒီ timer လေးသူရှာပေးတယ်เนาะကျွန်တော် second 20ထိကိုကျွန်တော်စောင့်ပေးရမှာပေါ့เนาะဒီအခုဆိုတော့44 second အရှင်တယ်အဲ့ဒါလေးကိုကျွန်တော်ဒီ20 second ရောက်တဲ့အထိကိုကျွန်တော်စောင့်ပေးရမှာပေါ့နော်တခါတလေ line ဟိုဟာ line ကြောင်းလေးဖြစ်တတ်ပါတယ်23 second 22 second 21 20ပေါ့နော်ဒါဆိုရင်ဒီမှာဒီလိုမျိုးနောက်ထပ်တစ်ခုထပ်ပေါ်လာမယ်အဲ့လိုဆိုရင်တော့ကျွန်တော်တို့ကဒီ
course ကိုစတင်ပြီး Quick တော့သင် reminder လို့ရ before we go any further that this is not a practical ဒါကြတော့အခုသူသင်ပေးနေတဲ့ဟာပေါ့နော် VR define this is not a practical class. If you like to learn how to do VR practically, you can do that in one of my other courses to be released soon. But for now, we will be focused purely on the theory and concepts behind the subject. You ready? Let's begin. So, let's start with what exactly is virtual reality to virtual reality ဆိုတာဘာကိုပြောတာလဲပေါ့နော်အဲ့လိုမျိုးသူ the noobs. Well, if you are completely new to VR, the first impression of the word VR is a VR shortcut VR က virtual reality ကို what exactly is virtual reality ပေါ့နော်ဒီ VR ဆိုတာ virtual reality က အဓိကပြောလို့ရှိရင် kind of gaming fad, or perhaps more so a device that seems to be popular with gamers. ဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒါ certificate course ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ကနီလန်းကိုဘယ်မှာ certificate ယူရမလဲဒီ virtual VFX and virtual reality theory course ကိုဘယ်မှာ online မှာ free သင်လို့ရလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်ဒီဗီဒီယိုတစ်ခုလုံးကိုဘာသာပြင်ပြီးတော့ကျွန်တော်ရှင်းပြပေးမှာမဟုတ်ဘူးเนาะအဲ့ဒါကြောင့်မလို့ကျွန်တော်ဒီဘက်မှာ lecture ကိုလာမယ်lecture ကိုလာတဲ့အခါမှာကျတော့ all lecture က14ခုရှိတယ် all lecture 14ခုမှာကျွန်တော်ကဒီ section 1 section 2 section 3ဆိုပြီးတော့သူတို့ကခွဲထားတာရှိတယ်အဲ့မှာအခုသူရှင်းပြနေတာကျတော့ section 1ထဲက VR define ပြီးမှပဲကျွန်တော်ဒီဒုတိယတစ်ခုပေါ့နော် VR basic terms and vocabulary Alrighty, I hope you have ကဲဒါမျိုးနှစ်ခုကိုကျွန်တော်တို့အသေးစိတ်လေ့လာရမယ်ဒါကြတော့နိုင်ငံခြားကသင်ပေးနေတဲ့နိုင်ငံခြားကသင်ပေးနေတဲ့ပညာရပ်တွေမလို့ကျွန်တော်တို့က E လို့တက်ဖို့လိုတာပေါ့နော်အင်္ဂလိပ်လိုပြောတတ်ဖို့လိုတယ်အင်္ဂလိပ်လိုနားလေထားဖို့လိုပါတယ်နော်ကျွန်တော်တို့ certificate ရဖို့ကတော့လွယ်ပါတယ်ဒါလေးတွေအကုန်လုံးဗီဒီယိုတွေရောကျွန်တော်အမှန်ရှင်းတော့ပေးမယ်ပေါ့နော် VR terms and vocabulary in VFX Okie dokie, time for the more advanced and scientific sounding terms designed to make you feel teeny and boost the industry veterans' ego. But fear not, grasshopper, because here's that also special dictionary for you, designed to democratize the industry, starting with our first term, lat long, the short form for latitude and longitude, which is actually a visual effects term if you believe it or not. Basically, latitude and longitude, or lat long. ဒီမှာသူရှင်းပြနေတာပေါ့နော် VFX terms in VFX VR terms in VFX ပေါ့နော်VR terms in vocabulary in VFX ဆိုတာဘာကိုခေါ်လဲပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကနေပြီးတော့နားလည်ထားဖို့အတွက်ကိုဒီဗီဒီယိုကိုဆုံးအောင်ကြည့်ပေးရမယ်ကျွန်တော်ကကြတော့ဒီမှာဒါအချိန်ကုန်မှာပေါ့နော်ဒီဟာတွေအကုန်လုံးဘာသာပြင်ပြီးတော့ကျွန်တော်ပြောပြနေမယ်ဆိုရင်ဒီဗီဒီယိုကအရင်ရှည်သွားလိမ့်မယ်နောက်ပြီးတော့ဒီ course တစ်ခုပြီးဖို့ကလည်းအကြာကြီးကြာမှာပေါ့နော်အဲ့လိုမျိုးကျွန်တော်ကနီလန့်ပဲပြောပြပေးတော့မှာဖြစ်ပါတယ်ဒီ VFX and virtual reality ကိုကျွန်တော်ရဲ့ video description အောက်မှာစိတ်ဝင်စားတယ်ဆိုရင်တော့သင်လာတက်လို့ရတယ်ပေါ့နော်ပြီးရင်တော့ဒီ certificate ထုတ်ယူလို့ရပါတယ်ကဲဒါဆိုရင်တော့ number 4 VR physics ကိုဝင်မယ်ဒါဆိုရင် VR physics ကိုနှိပ်လိုက်တာနဲ့ဒီမှာသူက VR physics နဲ့ပတ်သက်တဲ့ဟာလေးတွေသူရှင်းပြထားပါတယ်เนาะအဲ့လိုဆိုရင်ကျွန်တော်တို့ကနေပြီးတော့နောက်ထပ်ဒီဟာလေးကရပြီပေါ့နော်ပြီးရင်နောက်ထပ် section 2ထည့်ဝင်တယ် section 2မှာဆိုတော့ lesson 6တစ်ခုရှိတယ်ဒီငါးကနေစမယ်ပေါ့နော်ဒီငါးမှာဆိုရင်သူရှင်းပြထားတဲ့ဟာလေးတွေရှိမယ်ပြီးရင်ကျွန်တော်တို့6ကိုပြန်သွားမယ်ငါးသင်ခန်းစာနားလည်ရင်6သင်ခန်းစာသွားမယ်6သင်ခန်းစာနားလည်ရင်9သင်ခန်းစာသွားမယ်9သင်ခန်းစာပေါ့နော်ဒါတွေကသင်ခန်းစာတွေဖြစ်ပါတယ်9သင်ခန်းစာကိုနားလည်ရင်တော့10သင်ခန်းစာနံပါတ်8ကိုသွားမယ်နံပါတ်8ကိုနားလည်သွားရဆိုရင်နံပါတ်9ကိုသွားမယ်ပေါ့နော်နံပါတ်9နားလည်သွားရဆိုရင်နံပါတ်10ကိုသွားမယ်နံပါတ်10ကိုနားလည်သွားရဆိုရင်နံပါတ်11ကိုသွားမယ်ပြီးရင်တော့ကျွန်တော်တို့ဒါလေးကိုပြင်ပေးမယ်ပေါ့နော်နောက်ထပ်တစ်ခုက section 3ကိုသွားမယ်ကျွန်တော်တို့ကဒီ section 1နဲ့ section 2ကိုတကယ်အမှန်စင်စစ်ပေါ့နော်ကျွန်တော်တို့ကနားလည်ပြီလားနားလည်ပြီဆိုရင်ကျွန်တော်တို့က section 3ကိုဆက်တော့လို့ရတယ်ဆက်တော့မဟုတ်လို့ရှိရင်ကျွန်တော်တို့အတွက်ဒီVR ဆိုတဲ့ဟာကိုဘာမှမသိလိုက်ပဲနေမှာပေါ့နော် VFX ဆိုတာဘာမှမသိဘူးဖြစ်နေအောင်ပါပေါ့နော်အဲ့လိုဆိုရင်ကျွန်တော်က section 3ကိုပြန်သွားမယ် section 3မှာဆိုရင်တော့
the lesson တွေ့ကနေပြန်စမှာပေါ့နော် VR and VFX case study Okay, welcome to our first case study of session real-life 3 scenarios on how lesson VR 12 and visual effects collide and work hand in ကျွန် hand. တော်ကလေ့လာမယ် lesson 13ကိုလေ့လာပြီးရင် lesson 14ကိုလေ့လာမယ် 14ကိုလေ့လာပြီးတော့သင်ခန်းစာတွေအကုန်လုံးလေ့လာပြီးတော့ဆိုတော့ကျွန်တော်က certificate ယူမှာဖြစ်တဲ့အတွက်ဒီအောက်မှာအဝါရောင်လေးနဲ့ generate certificate ဆိုတာရှိတယ်အဲ့ generate certificate ကိုနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာကျတော့ကျွန်တော်တို့ရဲ့ certificate မှာဒီလိုမျိုးနာမည်နဲ့နေပြီးတော့သူက certificate တခုရှာပေးမယ် human မယူလားမေးတယ်သူက human ဆိုရင် yes မယူဆိုတော့ cancel ကျွန်တော်ကတော့ certificate လိုချင်တာဖြစ်တဲ့အတွက် yes ကိုနှိပ်လိုက်တယ် Now again this is yes ကိုနှိပ်လိုက်တဲ့အခါမှာကျတော့နောက်ထပ် page စာမျက်နှာတစ်ခုထပ်ပေါ်လာပေးတယ်အဲ့မှာကျွန်တော်ကဒီနာမည်ပါတခါလေးရေးထားပေးတယ်ပေါ့နော်each one is learning solution recognize the hard work and the dedication of Bojowin for successfully completing VFX and virtual reality theory basics ပေါ့နော် on September 23 2021.eduenix congratulates you for your accomplishment ပေါ့နော်ဒါသူကဒီ eachကနေပြီးတော့ကျွန်တော်တို့ကိုဒီ VFX and virtual reality theory basis နဲ့ပတ်သက်ပြီးတော့ certificate တခုရှာပေးတယ်အဲ့ခါကျွန်တော်ကဒီ certificate ကိုယူမယ်ဆိုရင်တော့ download နှိပ်ရမှာပေါ့နော် download နှိပ်လိုက်တာနဲ့ဒီလိုမျိုးဒီဘက်မှာဒီလိုမျိုး download file လေးတခုထပ်ပေါ်လာမှာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ certificate ကိုကျွန်တော်ဒီမှာ number တခုတက်လိုက်မယ်20နဲ့20ခွန်ပေါ့နော်သူများ20ခွန်ကဲဒါဆိုရင်တော့ဒီဗီဒီယိုသင်ခန်းစာထဲမှာကြတော့ကျွန်တော်တို့ကVFX and virtual reality theory basis class ပေါ့နော် online class ကိုတက်ပြီးတော့ certificate free ယူတဲ့နည်းလမ်းလေးကိုရှင်းပြပေးတော့တာဖြစ်ပါတယ်နားမလည်တာရှိရင်ကျွန်တော်ရဲ့ video description ရဲ့အောက်မှာလာမေးမြန်းနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ video သင်ခန်းစာ file လေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and share လေးဖြင့်အားပေးခဲ့ပါအောင်နော်ကျွန်တော်တို့ရဲ့ YouTube channel ကိုအခုမှလာလေပတ်တဲ့လူဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel ကို subscribe လေးလုပ်တော့ပေးပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video သင်ခန်းစာ file မှာပြန်လည်ဆုံတွေ့ကြပါအောင်မယ်နော်